Hello everyone. Welcome back to Me English Learning Studio. အားလုံးမိကြပါရှင်။ဒီနေ့မှကျွန်မက sunny side up ရဲ့ idiom အသုံးအနှုန်းကို sharing လုပ်ပြီးมาဖြစ်ပါတယ်ရှင်။ Sunny side up မှာအတိပ္ပာယ်နှမျိုးရှိပါတယ်။ Number 1အတိပ္ပာယ်ကိုကြွားလိုက်မယ်နော်။ Number 1တခုကတော့ကြဥ့နှက်ဆိုင်တာဖြစ်ပါတယ်။ Eggs fried just on one side. not turn over in the pan ကျဥ်ကိုတဖက်ကိုပဲကြော်တယ်နောက်တစ်ချမ်းကိုမပြန်ဘူးကျဥ်ရဲ့အနစ်ကိုလည်းပဲမအောင်ကြက်အောင်မကြော်ဘူးဆိုတဲ့အချိန်မှာဒီ idiom ကိုသုံးလို့ရပါတယ် For example when i was a kid i would only eat acts cut sunny side up ငယ်ငယ်အဆိုးလို့ရှိရဲ့ကျဥ်အနစ်ကိုမကြက်အောင်ကြော်ထားတဲ့ဒီလိုတဖက်တည်းကြော်ထားတဲ့ကျဥ်ကိုမှစားခဲ့တာဆိုတဲ့အတိတ်ဘယ်နဲ့သုံးလို့ရပါတယ် နောက်ထပ်အဋ္ဌိပတ်တစ်ခုကတော့ someone is cheerful and bright ။ဒီစုံတယောက်ကပျော်ပျော်နေတတ်တဲ့ထထင်းမြမြရှိတဲ့ဆိုတဲ့အခါမှာဒီ shining cider up ကိုသုံးလို့ရပါတယ်။ For example I keep my sunny side up ။ကိုယ့်အကူအမြဲတက်တွတ်ကြွကြွပျော်တတ်အောင်နေတယ်ဆိုတဲ့အဋ္ဌိပတ်နဲ့သုံးလို့ရပါတယ်။ ဒီဗီဒီယိုမှာ Sunny Side Up ရဲ့ Indian အထုပ်ပြုံနှစ်ခုကို sharing လုပ်ပေးသွားတာဖြစ်ပါတယ်ရှင်။နောက်ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ကြမယ်နော်။ Bye bye ။